ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မတုဒ္ဒဒေါက်တာရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစီတစောင်းအပိုင်း28တရားတော်ကိုနာကြားတော်မှာဖြစ်ပါလေရှင်ဘဝဖြောင့်ချောင်းတစီတစောင်းဘဝဖြောင့်ချောင်းတစီတစောင်းဆိုပြီးတော့ပြောခဲ့တယ်ဘဝအတွေ့အကြုံတွေမှာအမြဲတမ်းတွေ့ကြုံနေရတာမျိုးတွေအကြောင်းပြုပြီးတော့လေအသိဉာဏ်တွေပေါ်လာသလိုအမတ်မထင်ကိုလုပ်ခဲ့တဲ့အလုပ်တစ်ခုအမတ်မထင်ကိုပြောခဲ့တဲ့အပြောတစ်ခုပါအမတ်မထင်ကိုစိတ်ကူးခဲ့တဲ့စိတ်ကူးတစ်ခုကြောင့်လေအဲဘဝဖြောင့်သွားတာတွေလည်းရှိဘဝဖြောင့်သွားတာရှိသလိုဘဝကောက်သွားတာတွေလည်းရှိမှာပေါ့လေဒီအမတ်မထင်လုပ်ခဲ့တာတွေပြောခဲ့တာတွေဟာအမတ်မထင်လို့ပြောပြီးမယ်အမတ်တရရှိတတ်ကြတာတွေကအများကြီးပါဘုံမုံတို့အနေနဲ့ပြောရင်တော့အိမ်ကမိသားစုရဲ့လုပ်ငန်းလေးအကြောင်းပြောခြင်းဘုံမုံကိုဒီလိုတရားဟောဓမ္မဂတိကဖြစ်မယ်ဒီလိုအခြေအနေမျိုးဖြစ်မယ်ငွေတုံးကဘယ်လိုမှမသိကြဒါမသိမဲ့လူတော့သိမလားမသိဘူးပေါ့လေငယ်တုန်းကလှုပ်ခဲ့ပြောခဲ့တာတည်းဟာဒီမှလာပြီးတော့အကျိုးဖြစ်စီတယ်ဒါနဲ့လူတိုင်းလက်ခံတဲ့တရားပဲဘုံမုံတို့မိသားစုရဲ့လုပ်ငန်းကိုပြောရင်ပထမပိုင်းတော့တစ်ဆိုင်ကြီးတယ်တစ်ဆိုင်ကြီးနဲ့ကြီးပွားနောက်ကြတော့ပြည်သူပိုင်းသိတစ်ဆိုင်ကြီးမရှိတော့ဒီအိမ်ဆောင်ပစ္စည်းလုပ်ငန်းပဲထပ်လုပ်ပါပထမပိုင်းတော့တန်နေရောသွတ်နေရောဘာတွေရောရောင်းတာပေါ့နောက်ပိုင်းကျတော့စီဝါရဲ့ချင်းနဲ့ချုပ်တဲ့လာတော့ဘာပဲလုပ်နိုင်တော့လေဆိုတော့ဝါထင်ရံဝကတ်ဝင်းတရံအဲ့ဒီလုပ်ငန်းမျိုးလုပ်ရှေးတုန်းကတော့ခင်မမိသေးဘူးပဲပြောရမှန်းမသိဘူးဝါတွေကိုလေးစိတ်ခွဲဒါနဲ့တစ်ချက်တစ်ချက်ပိုင်းဒီဝကတ်ရက်တယ်ဆိုလို့ရှိရင်ဝကတ်ရက်တဲ့ဟာစလီလက်မအရှိဆိုရင်စလီလက်မ73လက်မကွဲဆို73လက်မကွဲအဲ့ဒါလေးတပိုင်းစီတပိုင်းစီဒါနဲ့ခုတ်ဖြတ်ခုတ်ဖြတ်နောက်ကြတော့လွှားပြီးပေါ်လာဘွားဖြတ်တဲ့လွှားလေးတွေပေါ်လာအဲ့ဒါကြတော့တက်တာလားအဲ့ဒါလေးတွေပိုင်းပိုင်းပိုင်းဖြတ်ထားပြီးညဘာလုပ်ကြရလဲဆိုနေမှလည်းအလုပ်လုပ်ကြတယ်ညမှလည်းအလုပ်လုပ်ကြတာပေါ့လေလုပ်ငန်းဝါတရမိုးကြရာဒီမတိုင်ခင်ကြိုးပြီးတော့ညီကလေးကဘကမိုးကြတဲ့သူတွေအတွက်ကိုကလည်းရောင်းတဲ့သူအချူပြီးရက်တာအစတုန်းကဆိုအဲ့ဒီလုပ်ငန်းလုပ်တာဝက်ကလုပ်ငန်းလုပ်တာကိုမိသားစုတွေနဲ့အိမ်တွေဆောက်ပြီးထားပြီးရှိတယ်အယောက်30-40လောက်ရှိတယ်လုပ်ကြတဲ့သူတွေနောက်ပိုင်းဖုံဖုံတို့ကိုယ်တိုင်ပဲဒီပညာတွေတက်ပြီးတော့လုပ်ကြရတာပါဝါဖြတ်တယ်လို့ဝါခွဲတယ်လို့ဝက်ကနွားတယ်လို့ဝက်ကရက်တယ်ညဆိုရင်ဝက်ကရက်ကြရှိတော့ကလျှက်စင်မီလည်းရှိပါတယ်လျှက်စင်မီအစင်မပြေတဲ့အခါအောင်းလင်းတက်မီရေနာစီတွေထည့်ပြီးရှူချဲနဲ့ထိုးတဲ့အောင်းလင်းတက်မီတွေနဲ့အဲ့ဒါကြီးထုံးအဲ့ဒါကြီးထုံးပြီးတော့အဲ့ဒီမီအလင်းရောင်တော့ဝက်ကနှွာကြတာညနောက်ပိုင်းတော့မှတ်မိတဲ့အချိန်ကတော့ဒီအလုပ်လုပ်တာမှတ်မိတဲ့အချိန်ကတော့လျှက်စင်မီနဲ့ပါအဲ့လိုအလုသမားတွေက၄50ဦးကိုခုံလေးတွေနဲ့ကိုငုတ်လေးတွေနဲ့ကိုနှွားနေကြတဲ့အချိန်ဘာလုပ်ပေးရလဲဆိုတော့အိမ်မာကကက်ဆက်ရှိတယ်တခါလေကက်ဆက်ကအဆင်မပြေဒါပေမဲ့လို့အဲ့ဒီခက်ကဝတ္ထုတွေရှိတယ်အဲ့တက္ကသိုလ်တင်မြင့်ဟိုလေးလေးမြင့်တို့ဘာတို့ကာတုန်းကတော့ကာတုန်းမြင့်သိရဲ့ဆန်ရွှေမြင့်တို့နောက်ဇော်ဇော်အောင်တို့တက္ကသိုလ်ဖုံးနိုင်အဲ့ဒါတွေကိုဘာလုပ်ပြရလဲဆိုတော့အိမ်ကခိုင်းတာဘာခိုင်းတာညီကောင်မောင်နှမတွေဖတ်ပြခိုင်းတာအလုပ်လုပ်တဲ့သူအလုပ်လည်းမပြတ်ဘူးသူတို့နားလေဖြို့ပြည့်တယ်ပေါ့လူခွဲခွဲလို့ပြောရင် entertainment အနေနဲ့ဖတ်ပြအဲ့ဒါဒီပြည့်သူတွေမလုပ်ချင်ညာမလုပ်ချင်ညာဘူးလို့ပြောရမှာပေါ့လေဖုံးဖုံးမဲ့အလုပ်များတယ်မမီရာဘောတက္ကသိုလ်ဖုန်းနိုင်စာအုပ်ဖတ်ပြတာလို့ဆရာစောစောအောင်ဖတ်စာအုပ်ဖတ်ပြတာတို့တက္ကသိုလ်တင်မြင့်စာအုပ်ဖတ်ပြတာဆန်ရွှေမြစ်ကတုံးလည်းဖတ်ပြတာ
အဲ့ကြတော့ဖန်ရင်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 နဲ့ဘာဖြစ်လာတော့ဆိုတော့ဟိုကွက်စိတ်လူဟောတာမျိုးတော့မဟုတ်ဒါပေမဲ့ဒီဝတ္ထုကဖန်ရင်နဲ့တချို့တက္ကသိုလ်ဘုံနိုင်ဆရာကြီးတက္ကသိုလ်ဘုံနိုင်လို့ဆိုရင်ဒါပုံဖော်အောင်ပုံပေါ်အောင်ဖော်တဲ့နေရာမှာတကယ်ကျွမ်းကျင်အဲ့ဒါကိုကိုကလေလေးနဲ့ပြန်ပုံဖော်ရင်တကယ်ကိုမျက်စိထဲမှာခုကွင်းကွင်းကွက်ကွက်ကိုပေါ်အဲ့ရှစ်တန်းကိုနန်းဆယ်တန်းဒီအရွယ်ကလေးကိုကအဲ့ဒီစာဖတ်တဲ့အလုပ်လုပ်ခဲ့ရဘလောက်တိသဘောကြဘလောက်တိဝါဒနာပါလဲဆိုရင်ကိုကိုတိုင်ဖတ်ပြီးတော့စိတ်ထဲမှာပုံပေါ်အောင်ဖော်ရတာလေအရသာရှိတယ်သူများတွေနားထောင်တဲ့သူတွေရဲ့စိတ်ထဲမှာနားထဲမှာလေနားထဲဝင်တဲ့အတန်ပေါ်မူတည်ပြီးသူတို့စိတ်ထဲမှာလေပုံပေါ်အောင်ပြောပြရတာကအရသာရှိတာအဲ့ဒါနဲ့ဗေဓမ္မခရီးကဖြစ်တယ်ပြောရမလားမသိပါဘူးအမတ်တမဲ့ပါကိုလောက်ခဲ့တုန်းကတော့ဒီလိုဓမ္မခရီးကဖြစ်မယ်ဒီလိုပြောတတ်ဆိုတတ်လာနိုင်မယ်သူတစ်ပါးနားလည်အောင်သူများကိုပုံပေါ်အောင်ပြောတတ်လာနိုင်မယ်လို့ဒီလိုမရှိခဲ့ဘူးဒါပေမဲ့သူများတွေမလုပ်ချင်ကိုလုပ်ပြီးမယ်သူများတွေမလုပ်ချင်နေဟာကိုလုပ်မယ်ကိုလုပ်တဲ့အလုပ်ကသူတခြားသူတွေအတွက်အကျိုးများမယ်အကျိုးရှိမယ်အသုံးဝင်မယ်ဆိုရင်လုပ်ပြီးမယ်ဆိုတော့အဲ့ဒီစိတ်ဓာတ်ပါအဲ့ဒီစိတ်ဓာတ်ပဲအဲ့ဒီအမတ်တမဲ့လို့ပြောရအောင်အမတ်မထင်လုပ်ခဲ့တဲ့အလုပ်ကလေးတွေဟာကိုယ်ဘဝအတွက်ကျေးဇူးများတယ်ဘုန်းတော်ကြီးမြတ်စွာဘုရားအကြောင်းပြောရရင်တော့ထေရဝါဒစာပေကျမ်းဂန်မှာမပါမဟာနတဲ့ကကျမ်းဂန်တစ်ခုမှာပါတာလောကပါလာစောင့်ရတဲ့မြမကြီးတွေဟာဖယားမပွင့်တာကြာပြီးသုံးရကဘာတွေထက်လောကကြီးပြည့်စည်နေတာဖယားပွင့်အောင်ဖျားစုပန်နေတဲ့ပုံကိုယ်ကိုလိုက်ကြည့်လိုက်ကြည့်တော့ဖျားစုပန်ပြီးပါရမီဖြည့်နေတဲ့ပုံကိုယ်မတွေ့ဆာလူပြောရင်တော့ကာယကံဝစီကံမနောကံသုံးမျိုးလုံးဖျားဖြည့်အောင်ပြုခြင်းစိတ်ပေါ်ပြောလဲပြောကျင့်နေတဲ့ပုံကိုယ်မတွေ့မတွေ့တော့မှဟေးတကယ်ကာယကံနဲ့မဖြည့်နေအောင်တော့ဗဇက်ပြောလေးပြောရင်စိတ်ပါလို့ဗဇက်ကလေးပြောရင်တော့တော်လိုက်ပြီဆိုလိုက်ရှာအဲ့လိုပုံကိုယ်မျိုးလည်းမတွေ့ပြန်ကဲဘာသာပြောမပြောရင်လေစိတ်ကိုကဖျားဖြစ်ခြင်းစိတ်ပေါ်ပလားစိတ်ကိုကဖျားဖြစ်ခြင်းစိတ်ပေါ်တဲ့သူလိုက်ရှာမယ်ဆိုပြန်တော့လေစိတ်ထဲကိုကဖျားဖြစ်ခြင်းစိတ်ပေါ်တဲ့သူမတွေ့ပြန်လောကဘာလဗြမာကြီးတွေနတ်ဗြမာကြီးတွေဟာလောကအကျိုးကိုတည်ဖို့ဆောင်ရွက်မယ်ဖျားလောင်းပုဂ္ဂိုလ်ကိုလိုက်ရှာတာမတွေ့တော့ဖြစ်ခြင်းစိတ်ကလေးဖျားလောင်းဖြစ်ခြင်းစိတ်ကလေးကိုပဲရှိတဲ့ပုံကိုကိုရှာမလို့သူတို့ကသူများစိတ်ကိုတည်တာကိုနောက်ဆုံးကြတော့မှာကဲဖះဖြစ်ချင်းစိတ်ကလေးပေါ်နိုင်အောင်အရေးချင်းရှိတဲ့သူများရှိမလားဆိုလိုက်ရှာလိုက်ရှာတော့မှာပင်တဲ့သမုဒ္ဒရာထဲမှာကုံကူးရင်သင်မောမောက်သင်မောပြက်လို့ငမန်းနေငါးရည်ရဲ့ဘေးကမိချောင်းနေငမန်းနေရဲ့ဘေးကလွတ်အောင်ပြေးနေတဲ့လူတယောက်ရေထဲမှာကူးနေသူ့ပခုံးပေါ်မှာအမေဦးကြီးကိုကုန်ပူပြီးတော့ကုနေရှာတဲ့ဒါထေရဝါဒတွေကမဟုတ်လို့တဲ့လို့ပြောပြတာပါအဲ့ဒါနဲ့အနာကပ်ပြီးသွားပြောကြတယ်သင်ကမ်းမမြင်လမ်းမမြင်ကုနေတာလွတ်ပတ်မလားလွတ်တာမလွတ်တာကိစ္စမရှိဘူးကုဖို့ကကုအလုံးအကုရင်လည်းလွတ်ဖို့သေးကြအောင်ကြောကုန်းဘောကအမေကိုပြစ်ချလိုက်ပါလားကုတယောက်တည်းကုရင်မြန်မြန်ရောက်မှာပေါ့မြန်မြန်ရောက်တာမရောက်တာသေးတာမသေးတာကတပိုင်းကုကျေးဇူးရှင်ကိုကုကယ်ဖို့ကကုအလုံးအဲ့ဒါလိုဖြည့်တဲ့အဲ့ဒီစိတ်တက်ကလေးကိုပဲနတ်မြတ်မကြီးတွေကသဘောကျပါတယ်။ဒါဖျားလောင်းဖြစ်ဖို့ရာဖြစ်ချင်းစိတ်ပေါ်ဖို့ရာအတွက်အရေးချင်းအဓိကလေ။အဲ့ဒီကြတော့မှဟာဒီမိဘတွေကဲကျင်တာလား၊ကျန်တဲ့မိဘတွေကိုတော့မကဲကျင်ဘူးလား။ဘယ်တော့မှမိဘတွေလည်းဘဝတန်ត្រာမှာတွေ့ကြရတဲ့မိဘတွေစသည်စသည်အပြင်ပေါ့လေ။အဲ့လိုဒီပြောပြတော့မှကဲကျင်တာပေါ့ဆိုမှအဲ့ဒီကနေစခဲ့တာတဲ့။တပိညုတပိုင်ရှင်တမင်ညူတညာတော့ပိုင်ရှင်ဘုရားရှင်ကိုတော်မြတ်ကြီးဆိုတာအဲ့ဒီကစတယ်တနည်းပြောပါဆိုရင်အမတ်တမဲ့လို့ခေါ်ရတဲ့အမတ်မထင်လုတ်ခဲ့တာလေးကဘုရားဖြစ်စီဘုရားဖြစ်စီအဲ့ဒီစိတ်သက်ရှိတာကိုနတ်မြတ်မာတွေကကဲပြင်းစောင့်ရှောက်ပြီးကူညီခဲ့တာတော့ဟိုလူကြီးတော့သွားမတွက်လိုက်ကြပါနဲ့အော်ဘုရားဖြစ်တာနတ်မြတ်မာတွေကကူညီလို့ကဲလို့ဘုရားဖြစ်တာလို့သွားမတွက်ပါဘူးဘယ်သူဘလောက်ကူမူတည်တာကိုကဖျားဖြစ်ခြင်းစိတ်ပေါ်မယ်ဖြစ်ခြင်းတယ်လို့ပြောမယ်
ဖြစ်အောင်လည်းလုပ်မယ်အဲ့ဒါပါတကယ်ပြောတော့ဘယ်မီးချင်းချစ်ချစ်စချင်တော့တယောက်ယောက်ရဲ့ပယောဂကြောင့်မီးတောက်ဆိုတာပေါ်တာဒီမီးချင်းရဲ့ကြောက်ရဲ့မီးဖို့ရဲ့ဓာတ်စီရဲ့ဂက်စီရဲ့ဆုံလိုက်တော့မှမီးတောက်ကလေးပေါ်မီးတောက်ကလေးကတစ်ခုရှို့ကြည့်လိုက်ပါတော့ဦးကြီးတရွက်လေးရှို့ကြည့်လိုက်တရွက်ချောင်းလေးရှို့ကြည့်လိုက်တဲ့တရွက်ချောင်းကလောင်တတော်လုံးကုန်အောင်လောင်တတော်လုံးကုန်အောင်လောင်တာဟာမိကြီးချစ်တဲ့သူကငါ့ကြောင့်တတော်လုံးလုံတာလောင်တာကွာလို့ပြောရင်တော့အမှန်ပဲမိမိမှာမိတတ္တိမပိုင်ဘယ်ဆက်လောင်တာလဲအဲ့တော့ဒီမိတောက်ကလေးကမိကြီးကမိတောက်ကလေးမှာမိတတ္တိပါလို့ဒီအရွက်လောင်ဒီအရွက်ကမိတောက်ကမိတတ္တိပါလို့အဲ့လိုလောင်ไอ้พญาล้องตู่รอกองนี่ปารมีผิดเลยสรไอ้พญาล้องตัตติบาลูกกูพญาผิดกูยောက်ดอกมึงล่ะไอ้จํามากิริตาเนี่ยอกลองใหญ่กูป้อสะตรงก็တော့บดุอั่วเลยจีซูရှင်กูมาปิดเปจินเนี่ยสိတ်แตกตีราไม่ตีราอี้ไม่จีกูก้านยောက်ดาไม่ยောက်ดาอี้ไม่จีกูจีซูရှင်กูมาเปจินเนี่ยสိတ်แตกหาไอ้ที่สိတ်แตกเนี่ยลุกขึ้นได้อะลุกหาอมัดตะแมอมัดไม่ทันมาဒါမဲ့တကယ်တမ်းကျတော့အယောင်ဝင်သွားတယ်အလုံးကျေးဇူးများသွားတယ်သုံးလောကထွတ်တာဘုရားရှင်ကိုယ်တော်မြတ်ကြီးတော်ဖြစ်သွားသေးတာပဲဒါမဲ့မိမိတို့တို့ရောကိုလှုပ်တဲ့အလုတ်ဟာအမတ်တမဲ့ဖြစ်ခြင်းဖြစ်ပါစေအမတ်မထင်ဖြစ်ခြင်းဖြစ်ပါစေအမတ်မထင်ကိုအမတ်ထင်အောင်လှုပ်ဖို့ပြောတာမဟုတ်အမတ်တမဲ့ကိုအမတ်တည်းရှိအောင်လှုပ်ပေးဖို့ပြောတာမဟုတ်ဒါမဲ့ကိုလှုပ်တဲ့အလုတ်တိုင်းအလုတ်တိုင်းဟာနောက်ပိုင်းမှာမိတောက်ကလေးကတရောလုံးကိုလောင်ဝန်းသွားနိုင်တယ်လို့ဖះရှင်ကိုရောမြတ်ကြီးရဲ့ကျေးဇူးရှင်ကိုကျေးဇူးဆက်ပဲဆိုတော့စိတ်တက်ကလေးဟာသဗ္ဗညုတဉာဏ်တော်ကြီးကိုပိုင်ပြီးလောကသုံးပါးကလေးစားကြည့်လို့မိကိုအားထားတဲ့ပုဂ္ဂိုလ်ကြီးဖြစ်တယ်လို့မိမိတို့လှုပ်တဲ့အလုတ်ကလေးကိုလည်းပဲမတမင်လှုပ်လို့အမှန်မထင်လှုပ်လို့ကောင်းတာလေးလှုပ်မိကြဖို့ကောင်းတဲ့စိတ်တက်ကလေးနဲ့လှုပ်မိကြဖို့အဲ့ဒါကကိုပြီးတတိထားဖို့ကောင်းဘူး။ဘာမလုပ်နဲ့မပြောချင်ပါဘူး။ဘာမပြောနဲ့မပြောချင်ဘူး။ဘာစိတ်မကူးနဲ့လို့မပြောချင်။အတွင်းတက်ခံကကျေးဇူးရှင်နေကိုကျေးဇူးဆက်မင်းဆိုတဲ့စိတ်။ကို့အတွက်ဗဒနာမထားတဲ့စိတ်။အဲ့ဒီစိတ်ဓာတ်ဒီနေတာဘာလေးလှုပ်လို့ဘာလေးလှုပ်လို့အလုံးကျေးဇူးများတော့ပါလေ။နတ်ပြမာတွေကိုနာရှိတာမရှိတာသူနဲ့ကိုနဲ့မဆိုင်။နတ်ပြမာတွေကိုကိုကူညီတာမကူညီတာကိုနဲ့မဆိုင်ဘူးကိုစိတ်တက်လေးနဲ့သာကိုလှုပ်သွားကိုစိတ်တက်လေးနဲ့သာကိုလှုပ်သွားဘုရားရှင်ကိုရောမြတ်ကြီးတောင်တလောကလုံးကပုဂ္ဂိုလ်တွေကိုကျေးဇူးတင်ကျေးဇူးရှင်ဆိုပြီးတော့စုံငဲကြတဲ့ပုဂ္ဂိုလ်တွေပဲဆိုပြီးတော့ဒုက္ခတန္တရာတွေကနေလွတ်အောင်ဆောင်ရွက်ပေးသေးတာကိုရောကိုမိသားစုလေးမှာကိုကဆင်းရဲခြင်းလွတ်ကင်းအောင်မဆောင်ရွက်နိုင်ဘူးလားအဆင်ပြေအောင်အချိုးကျအောင်အဆင်ပြေအောင်အောင်မြင်အောင်တိုးတက်အောင်ကြီးပွားအောင်မလုပ်ပေးနိုင်ဘူးလားကိုစွမ်းနိုင်ကိုဘေးရဆွေမျိုးသားချင်းကိုအပေါင်းသင်မိတ်ဆွေတငယ်ချင်းနေရောဒါတွေကိုကိုမလုပ်ပေးနိုင်ဘူးအဲ့လိုတဖြည်းဖြည်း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 နဲ့အဲ့လိုတိုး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 တက်သွားဖို့ဟာဘုရားစတာလဲဆိုတော့အဲ့ဒီအမတ်မထင်လေးတွေကစတော့ဘုံကပြန်ပြန်သတိရတယ်ငယ်တုန်းကဆိုခဲ့တဲ့စာတွေပြောခဲ့တာတွေပုံပေါ်အောင်ပြောခဲ့တာတွေနောက်အလုပ်တစ်ခုကိုစိတ်ပါလက်ပါလုပ်မိလာတာနော်သူများတွေမလုတ်ချင်ပေမဲ့ဒါသူများအကျိုးပြုလုပ်ရတာပဲကိုစိတ်ပါလက်ပါလုတ်ပြီးမယ်အဲဒါလေးကဖုံမွန်းတို့အတွက်တော့တော်တော်ဘဝမှာတန်ဖိုးကြီးကြီးကြီးကိုရတယ်တန်ဖိုးနည်းနည်းရင်းပေမဲ့တန်ဖိုးကြီးကြီးကြီးကိုရလာတယ်လို့ပြောတာအဲ့ဒါအမှန်မထင်အမှန်မထင်လုတ်ခဲ့တဲ့အလုတ်ဟာတကယ်လမ်းကြောင်းငယ်ကလေးကမှန်ခဲ့ရင်စိတ်ဓာတ်နဲ့ငယ်ကလေးကမှန်ခဲ့ရင်ဖြောင်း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 ပြီးလာတယ်အဲ့ဒါလူလေတချို့ကဘဝတွေဖြောင်းဖြောင်းသွားကြတာတွေအများကြီးပါလူတိုင်းလူတိုင်းကိုလှုပ်ခဲ့တာကိုအမတ်တရားရှိတယ်အမတ်မထင်ပြီမဲ့အမတ်ရာရှိအမတ်တရားရှိတယ်အဲ့ဒါလေးတွေကိုပြန်ကြည့်ပြီးတော့ရှေ့လျှောက်ဩငါတို့ဘယ်အလုပ်လုပ်လို့အမတ်မထင်ဆိုပေမဲ့အမတ်တရားဖြစ်ပြီးတော့ဘလို့ကျေးဇူးများအောင်တို့လှုပ်သွားမှာပါလားလို့သိပြီးတော့ဖြောင်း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 လေးလုတ်သွားကြစည်းချင်းနဲ့လုတ်သွားကြမယ်ဆိုရင်ဘဝမကောက်ဖဲနဲ့ဖြောင်းပါလေဘဝဖြောင်းပါလေဘဝဖြောင်းအောင်လုပ်တဲ့နည်းတွေမျိုးစုံရှိပါလေအဲ့တော့အမတ်မထင်လုတ်ခဲ့ပြောခဲ့ဆိုခဲ့တာလေးတွေကိုတံပိုးထားပြီးတော့ဘဝဖြောင်းအောင်ကျေးဇူးများနိုင်တာပဲလို့တံပိုးထားပြီးတော့လုံနိုင်ကိုင်းနိုင်ပြောနိုင်တဲ့ဖြင့်ဘဝဖြောင်းတဲ့ဖြောင်း
ဖြောင့်တဲ့ဖြောင့်ပြီးမကွေမကောက်ပဲလိုရာခကြီးကိုရောက်နိုင်တဲ့သူတော်ကောင်းတည်ဖြစ်ကြပါစေကုန်သတည်း